ချင်းပြည်နယ်လိုင်လင်းပြည်မြို့ကိုချင်းတော်လန်ရေးတပ်တွေကသိမ်းပိုက်လိုက်ပြီလို့သိရပါဗျ။ချင်းပြည်နယ်မတူပီမြို့နယ်လိုင်လင်းပြည်မြို့ကိုချင်းတော်လန်ရေးပူပေါင်းတပ်တွေကနိုမလာ24ရက်နေ့မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်လိုက်ပြီဖြစ်တယ်လို့လူထုနယ်ဦးသဖီဘတ်စပရိတ်မှသတင်းဖော်ပြထားပါဗျ။လိုင်လင်းပြည်မြို့မှာရှိတဲ့စစ်ကောင်စီစခန်းကိုနိုမလာ19ရက်ကနေစပြီးတော့ချင်းတော်လန်ရေးတပ်တွေကတိုက်ခိုက်ခဲ့ပြီး6ရက်မြောက်နေ့နိုဝင်ဘာလ24ရက်မနေ့အစောပိုင်းမှာတင်ပိုင်းနိုင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်က5ချိန်လောက်တိုက်လေရင်နဲ့ဘုံလာကျစ်ခဲ့ပြီးတိုက်ပွဲတွေမှာစစ်ကောင်စီတပ်သားတွေထွက်ပြေးသွားတာကြောင့်လက်နက်ခရံတွေအများအများတင်ဆေးရမိခဲ့တယ်လို့ချင်းကာကွယ်ရေးတပ်တွေကပြောပါတယ်စစ်ကောင်စီတပ်ဟာချင်းပြည်နယ်ရဲ့မြို့ပေါ်ရပ်ကွက်တွေမှာပဲထင်းချုပ်ထားနိုင်ပြီးတမျိုးနဲ့တမျိုးကိုဆက်သွယ်ထားတဲ့လမ်းကြောင်းတွေအားလုံးကိုတော့ချင်းဒေသကာကွယ်ရေးတပ် CDF နဲ့ CNA တပ်တွေကထင်းချုပ်ထားပြီးလို့CNF CNA ပြောရေးဆိုခွင့်ရှိသူ slide ထက်နေကပြောပါရယ်